အားလုံးမင်္ဂလာပါ Emperor တည်င်းဆောင်2020မှာပြန်လဲကြိုးဆိုလိုက်ပါတယ်မြန်မာနိုင်ငံရဲ့ Image Consultant တူဖြစ်တဲ့လှနုထုံးကတော့လူမှုကွန်ရက်စာမျက်နှာကနေသမီးရေးစာအရေးအိမ်ထောင်ရေးတွေကိုအစဉ်တစိုက်ဝေဖန်ဆွေးနွေးပေးနေသူတယောက်ပဲဖြစ်ပါတယ်သူမဟာဆိုရင်မကြာခဏဆိုသလိုလိမ်မှုကိစ္စဆိုင်ရာပြဿနာအကြောင်းကိုဆွေးနွေးလေ့ရှိတာကြောင့်မြန်မာလူငယ်တွေအကြားမှာလည်းဝေဖန်မှုတွေနဲ့အတူရေပန်းစားနေကြတာပဲဖြစ်ပါတယ်ဒီတစ်ခါမှာတော့လနုဟာသမီးစားတွေနှစ်ဦးတဘောသူအတူနေကြအစဉ်တုန်းကကောင်းခဲ့ပြီးမှတစ်ဖက်ကတစ္ဆာဖောက်ပြီး live porting တာ HD လွင့်တာတွေဟာသူတို့တိတ်ခါမရှိလို့အလုပ်တာဖြစ်တယ်လို့ဆိုပါတယ်ဆက်ပြီးတော့သူမပြောတာကပြီးခဲ့တဲ့မကြာခင်ကလနုကံပေါင်ကိုသွားတယ်သမီးစားနေရောက်ပေါ်သူတို့ကလုံကြုံပြီးထင်လို့လုံနေတာဒီဘက်ကမင်းအလင်းရောင်ရှိတော့လာနုကမင်းနေရတယ်ဒါကြောင့်ဒီလူခြုံထဲမှာမတန့်ရှင်းတဲ့နေရာမှာအတူနေမဲ့အစားပိုက်ဆံလေးနည်းနည်းစုပြီးတန့်ရှင်းတဲ့နေရာလေးဒီနေရာမှာတွားနေကြပါလားယောဂပူးမကူအောင်ကလေးမရအောင်တော့ဂရုစိုက်ကြပေါ့မနေနဲ့လို့လေဘသူကမှတားနေတာမှမဟုတ်တာလို့ပြောဆိုလိုက်ပါတယ်လာနုထွန်းအကြံပြုထားတဲ့တံဖိုင်လေးကိုကျွန်တော်ထည့်ပေးထားပါတယ်။သူရဲ့အကြံဉာဏ်လေးတွေကိုနားထောင်ပြီးတော့ကိုယ့်ရဲ့အမြင်လေးတွေကို comment ရေးသွားပေးကြဖို့လည်းတိုက်တွန်းပါရစေ။အားလုံးကျေးဇူးတင်ပါတယ်။နောက်လာမယ့် video တွေအတွက်ကျွန်တော် channel လေးကို like and share subscribe လုပ်ထားဖို့တောင်းဆိုချင်ပါတယ်။သမီးစားတွေကိစ္စပေါ့နော်။ privacy ကိုချိုးဖောက်ခံရတာတော်များတွေ့လာတယ်။အဲ့ဒီပုံမှာကျွန်တော်မှအမြင်လေးနဲ့ပြောပြပါ။လာနုကတော့အဲ့ဒီဖြစ်လာတဲ့ညီမလေးတွေကိုလာနုပြောတယ်။သူတို့တွေအဲ့လိုခဏခဏလာနုကိုငိုကြရတယ်ရှိရပေါ့နော်။အင်းကျွန်မ HD ပြမယ်လို့ပြောရဲ။ဘာပြမယ်လို့ပြော။ညီမရဲ့ညီမတို့အရိုက်ခံခဲ့တော့ပျော်ပျော်ပါးပါးကြီးအရိုက်ခံခဲ့ရပဲ။တခါမဲ့ခိုးရိုက်တာလည်းခံ။ဒါမဲ့ H မှာညီမပျော်ခဲ့လား။အရသာရှိရမလား။မပုံမင်းလင်းလင်းပြောရဲ။ Okay PY win win ။ပြီးတော့မှဟိုလူသူ့ဘက်သက်သူသူတင်တာညီမချီးမွန်ခွန်နေရဲ့တကယ်ရဲ့ခွန်နေရဲ့ဘာမှမဖြစ်ဘူးညီမလှတာသူများမြင်တယ်။အဲ့လိုမျိုးစိတ်ထဲမှာထားလိုက်လို့ရှင်ညီမအနေနဲ့ဘာမှမဖြစ်တော့ဘူး။အဲ့တော့ငါကိုအတူနေဖို့လာပြောတဲ့လူရှိရဲ့ဆိုကြရငါချောလို့ရှင်းနေရပဲအဲ့တော့ချောတဲ့လူတယောက်မှရီးစားတနာရှိတာဒါမထူးဆန်းဘူးလေအရွယ်ရောက်ပြီးကြိုက်မဲ့လူမရှိရင်ရှက်စရာကြီးဆိုတဲ့အခါကျတော့ဒါပုံမှန်မဲ့လေအဲ့ဒါကိုဘာလို့ဘဝကြီးပြတ်ပါပြီဆိုပြီးစိတ်ညစ်နေမှာလဲအစားရဲကမလုံရင်လည်းမလုံနဲ့လှုပ်ဖြစ်သွားပြီးပြီဆိုလို့ရှိရင်တော့ဒါကိုဘဝပြတ်တယ်ဆိုပြီးမထားနဲ့ဟိုဘက်ကလူကအောက်တန်းကြလုံလို့တင်တာကိုနဲ့အနေသားကြီးပေါ့နော်လာနုအဲ့လိုတော့ပြောလေးရှိတယ်အဲ့ဆိုရင်သူတို့ပျော်သွားတယ်ဟုတ်ကဲ့တမီးစားတွေရောမှအနေနဲ့ဒီကနေ့ဘလိုမျိုးအကြံဉာဏ်ပြုကျင်တာရှိလဲပေါ့တမီးစားလားနေခေါ်တန်းနေအင်းရကံမောင်သွားတွေ့သူတို့ကလေမောင်ရိတ်ခိုးနေရပဲဒါပေမဲ့ဒီဘက်ကမီးရတီလို့ထိုးတော့လာတော့အကုန်မြင်နေရအဲ့လာနေအဲ့နဲ့ဟိုရေးချင်တာပေါ့နော်ဘလိုခေါ်မလဲသူတို့ကတော့လုံပြီးထင်လို့လောက်တာပဲကိုကအကုန်မြင်နေရတဲ့အခါကျတော့လာနေကပြောကျင်တာပတ်စံတက်တာအောင်ပေါ့နော်ငွေကြေးတက်တာအောင်ဒီဘလိုခေါ်မလဲကံပေါင်မှာလာပြီးနေနေမဲ့ဆိုချင်းကြိုက်တယ်ဟုတ်တယ်ချင်းကရင်ရားတော့ပေါ့မယ်မကောင်းဘူးနောက်ပြီးတော့လက်လည်းမတန့်ကိုလည်းမတန့်ဘူးကွာလာနုပြောတာအဲ့တော့ဟိုနည်းနည်းပတ်စံလေးစုပြီးတဏီယာယာလုံလုံချုံချုံတန့်တန့်ရှင်းရှင်းနေရာကိုတွားပြီးရင်တန့်တန့်ရှင်းရှင်းခလေးမရအောင်နေမလုံနဲ့လို့လာနုတားလို့မရဘူးလေဟုတ်တယ်မလားပြီးတော့မှထမင်းကြော်တွေငမုံကြော်တွေတော့လာမလုံနဲ့လေသူနဲ့ကိုနဲ့ဂျင်းနဲ့လို့နေကြပြီးပြီဟာကြီးတစ်ခုကိုယောဂမရအောင်နေခလေးမရအောင်နေဒါပြီးသွားပြီအဲ့တော့နေပါဟဲ့လို့လာနုပြောတာမဟုတ်ဘူးလာနုလည်းထိန်းလို့မရအောင်ဒါပေမဲ့ရှက်စရာကောင်းလောက်အောင်ကံပေါင်းမှာနေနေမဲ့အစားလုံုံတဲ့နေရာမှာနေပေးစေချင်တာပေါ့နော်အဲ့ဒါပါပဲလာနုအဲ့တော့အဲ့လိုပဲရီးစားထားတာဒါဟာလူတွေပြောရင်နှမ်းလိုက်တာရွာလိုက်တာမဟုတ်ဘူးအဲ့ဒါကိုမရှက်နဲ့လှလို့လာကြိုက်တယ်လို့ရှိတာအဲ့တော့ရီးစားထားအတွေ့အကြုံများများနေဒါပေမဲ့ကောင်းခောက်ပြီးယူကိုတကယ်ယူတဲ့လူသည်မချိုက်ဖဲနဲ့ယူခဲ့ရတာမဟုတ်ဘူးတကယ်သဘောကျလို့တကယ်ကိုကို့အတွက်ဘဝကိုမြင့်တင်ပေးနိုင်တယ်นี่โหอยู่ได้หลูเว้ยผิดเสียจริงเนี่ยลั่นว่าတော့တော့မြောက်ပြရမဟုတ်ဘောเนาะအထွေအကြုံများများရှာပါလို့ပြောတာဟုတ်ဟုတ်ပြပါအမရောအကိုเนี่ยဘယ်လိုမျိုးနှိမ့်နိုင်ရတာလဲရှိလဲအမတို့နှစ်ယောက်ဆိုလုံးဝပေါ့เนาะပုံဝင်လင်းလင်းပေါ့เนาะဘယ်လိုမျိုးအများကြီးတွေးနေကြဆိုတော့ဘယ်လိုမျိုးနှိမ့်နိုင်ရတာလဲရှိအောင်လဲနှိမ့်နိုင်ရတာကစရိယာနှိမ့်နိုင်လိုက်တာကအခု ready ကတော့တစ်မျိုးနဲ့တစ်မျိုးမယိုးနိုင်အောင်နှိမ့်နိုင်နေရပဲပေါ့เนาะအနည်းဆုံးဒီနေ့ तू ကဟောဗာလဲညဘက်မှာဗာလဲဝတ်သားတို့ဆားမယ်ဆိုလို့ရှင်လှနုကဝတ်သားရှောက်ထားရတဲ့ဝါတွင်းလာဝါတွင်းနဲ့တွေ့ပြီဆိုလို့ရှင်လှနုဘေးမှာလိုက်ထိုင်ပေးရပဲဆိုတဲ့အခါကျတော့သူ့အတွက်ကိုပေါ့နော်
ไล่ซ่าเสียมันรู้บีแม่ตู้จะกูบีมาถ่ายบีไหนเนี่ยยงยงลีแม่ตู้ใจตลกสับแล้วที่ซ่าไหนเลยตัญญาลงซ้ำละแล้วนู้ถ่ายบีเดะดาฮาบาเลสกาจาร์ quality time สุดเนี่ยเอาดูชีจิงโอกูแบกการหนีบีอ่ะ sacrifice ลูกบีอ่ะหนีบีอ่ะปอเอารมณ์อยู่เลยเปลี่ยนแม่ลูกบีจาร์เรื่องอ่ะซ่าซ่าจีน้ำเล็กเห็นว่าแล้วนู้ช้าจาร์แบบจะเชิงเชิงแม่ปอเนาะจะพี่พี่เนี่ยสับพายสับพายเนี่ยน่าเล่นละเรื่องเชิงมาแล้วนู้เข้าใจตัวเรื่องปอเนาะไอ้เชิงมาเส้นบีว่าเรื่องทำไมช้าจาร์เราคุณเรียนช้าบ่เนาะอกูบ่มาบ่อม้าอนิเนี่ยจ้ะบ่มีเฉิงปี้ดาชิมแล้วพี่ก็บลาวที่ยูไซปี้ดาชิมแล้วบ่เนาะอืมน้าท่องในปริเทศจีนี่แหละมุตตะเลยอย่างบลูกยูไซเลยဆိုတဲ့အခါကျတော့ तू อ่ะหนีပြီးတော့มาလှမ်းတို့လေးစားတယ်မိမရေအဲ့တော့ဘယ်တငယ်ချင်းနဲ့ဘယ်ကိုသွားအောင်မယ်ကွာအိုက်ကားယူသွားတယ်ဒါမှမဟုတ်ဘယ်တငယ်ချင်းကတော့လာခေါ်မယ်ကွာလှမ်းတို့ကြိုပြောွားတယ်လှမ်းတို့လုံးဝဖုန်းမဆက်ဘူးဘာလို့လဲဆိုတော့ तू တငယ်ချင်းနဲ့ तू ပျော်နေတဲ့အချိန်မှာလှမ်းတို့ကဖုန်းလိုက်ဆက်နေလို့ရှိရင် तू အောက်တယ်ตุละลุลุละละไม่เปียวอ่ะวิดีโอก็ขอไปมาแล้วดิเบ้มาตุเรชิแล้วบาริลงนี่แหละไม่ลงดอกอะจี้จี้ลาไปเลยชินเนี่ยแหละถูกต้องล่ะตุเปียซี้ชินเองตุผิดตุคันเลยเออดีลောက်เลยเปียวไว้ลาริจีนัดเดญาไอ้เปียวเรดาบิ่มแม้บ้ามาไม่เปียวเว้นเนี่ยเปี่ยวตวบีสู้ยินเนาะลานุยูบีนะไอ้เฉิงมาลานุตุตังเงินเฉิงนี่ฟ้องไล่ไม่เสร็จพูบาผิดหลุเลยสรอกตุก็เบ้ตวนี่มันไม่ตีดิตังเงินนี่ตีฉินมาตีมั้ยลานุเฮ้จม้าหยอกจาเบ้ยอกนี่แหละอกูรู้เนี่ยตุรู้ชิลาลุเสร็จไล่ลุชิเองแค่เอาเม็งเบโดอ่ะแหละสุบิอถิ่นทิ้งทอดมั้ยตะแกงเนี่ยตูรู้ไม่ရှိเกือบสุรู้ရှင်ไอ้ไอ้ตัวจองหล่านุดิดีอยวยยောက်นี่บิหล่านุเนี่ยไม่ตื่เลยปัจซี้จิงปัจซี้มาเว้ยลูบิโอบัวอ่ะเออหล่านุเนี่ยตื่ในเฉยมาหล่านุโยงลุตู้บัวอีตะคูลงโทจ้วยท่าราเออหล่านุอ่ะบาผิดลุไม่ยงติงกาเนี่ยไลฟ์พี่ออกส่งซ้านนี่มะเลยปอเนาะเฉยกันยินตูปอลาเล่มั้ยปอเนาะสุบิหล่านุไอ้ลุเว้ยท่าตาไอ้ห่าเลก็တော့ตู้ยงจีมุไปท่าด้วยจองอศีปี้เลยปอเนาะแม้ตะคาตะลิတော့ตวินตูราเลยก็ရှိแหละဟုတ်ကဲ့ပါတချို့ဆိုလည်းဒါအမတင်ထားတဲ့စာရင်မှမမြဝေဖန်တဲ့လူတွေရှိတယ်အဲ့လိုဆဲကြတဲ့လူတွေရှိရောအဲ့လိုမျိုးကြတော့ဘယ်လိုမျိုး green side ဖြစ်တာရှိမှာမလဲဖတ်တယ်လာနုဖတ်တယ်ဒါပေမဲ့တချို့စာရင်ကြတော့သူတို့ဘာကိုပြောချင်မှန်းအပေါ်ကလာနုရေးတာနဲ့မစီမဆိုင်အောက်ကမှန်းတာဆိုလို့ရှိရင်တော့ဘာပြောမှန်းလာနုမသိဘူးပေါ့နော်ရှိသေးတယ်ကျွန်မ single ပါတဲ့ဆိုရင်သူတို့ပုံလေးတင်လို့ရှိရင်အာလာနုက delete လုပ်ရတယ် delete လုပ်ရနောက်ခုရှိသေးတယ်ကျွန်မပစ္စည်းလေးဝယ်ကြပါဘူးဆိုပစ္စည်းလာရောက်နေ online နေအဲ့ဆိုလည်းလာနုက delete လုပ်ရအဲ့ဒါလည်းတတ်တတ်ရှိရဲ့အဲ့လူကတတ်တတ်ရှိပြီးသူတို့ကသူတို့ဈေးပန်းခင်းနဲ့အယောင်းဝယ်တဲ့ဟာလည်းရှိရဲ့ပေါ့နော်ဟာလာနုအဲ့အများကြီးပဲတင်မှာဆိုရင်ခါကျတော့ဟိုသူတို့ကလည်းလာနုအားရနိုင်တခါလေးကျတော့လည်းဟိုတခါကျမတော်တဲ့ပုံတွေလာပြီးတော့မတ်နေဆိုလို့ရှိရင်တော့ဒါကိုဖတ်တဲ့နိုင်ငံခြားကလှနုမိတ်ဆွေရှိလို့ရှိရင်မြန်မာကိုအထင်သေးသွားမယ်လေဆိုတော့အဲ့လိုမျိုးဆိုလို့ရှိရင်တော့လှနု ban လုပ်လိုက်ရတာရှိတယ်ဒါပေမဲ့ရိုးရိုးဆဲတာလောက်ကတော့အေးဆေးထားတာတခါလေးချလို့ရှိရင်တော့အရန်အစင်တန်းမြင့်မြင့်နဲ့လှနုကိုပေါ့နော်ဟိုရွတ်ရွတ်လေးတွေရေးတာဆိုတော့တော်တော်ရှည်ရတယ်အဲ့လိုမျိုးဆိုလို့ရှိရင်တော့ screenshot ရိုက်ပြီးတင်ထားရပေါ့နော်အမျိုးတွေကလည်းပြောကြတာပေါ့နော်ဟာနေဒီလိုပြောနေပြီဟာဟာဆိုပြီးအဲ့လိုမျိုးဟုတ်အော်အရင်ကဆိုအမပြောဘူးရဲ့လေးကိုအမေလည်းမကြိုက်ဘူးပေါ့သူမျိုးအခုကျတော့ဘယ်လိုမျိုးဖြစ်ပြထားလဲမမတမီးလေးရဲ့မလောက်ပါနဲ့မမေနည်းနည်းလေးပြောကြည့်ရဲ့ဟုတ်မေတမီးသူများတွေကိုဒုက္ခရအောင်ဘာမှမလုပ်ကို page လေးမှာကိုရေးတာအဲ့ဒီအတွက်ကြောင့်တမီးရေးပိုင်권ရှိရဲ့မမေသူတို့ပါတာသူတို့မသိစိတ်ကကြိုက်လို့ share တာမမေမပြောနဲ့အဲ့ဆိုမမေညင်သွားဟုတ်ကဲ့ပါရှင်ဒီနေ့တမောဘယ်လိုမျိုးစာလေးတွေထပ်တွေးရမလဲမလာနုတီအိမ်တော်ရေးစာပဲပေါ့နော်ဒါပေမဲ့ပြဿနာကတချို့ကကြတော့လာနုကအိမ်တော်ရေးစာကိုရေးတာကိုတချို့ကဘလို့ဖြစ်လဲဆိုတော့ဟိုအောက်မှာရေးထားပါလဲနင်အရန်စာနေလားဆိုလားဘာဆိုလားမသိဘူးလားအဲ့တော့သူကကြောင်တောင်တောင်နဲ့မမရင်ချစ်တယ်တို့ပါတို့မမရင်အငယ်လေးဖြစ်ချင်တယ်ဆိုလာနုကလောက်ကြပါအောင်သူတို့နည်းနည်းလွဲနေပြီပေါ့နော်လာနုကဂျမနောက်တစ်ယောက်လိုချင်တယ်လို့អော်နေရမဟုတ်ဘူးအိမ်တော်ရေးကိုမပြိုကွဲအောင်ရေးနေအဲ့တော့လာနုအဲ့ message လေးကိုတော့ပြောပြရစေအိမ်တော်ရေးမပြိုကွဲအောင်ရေးတဲ့လူတယောက်ကပေါ့လူတယောက်ကိုပေါ့နော်မှားပြီးတော့ရေးစားစကားတွေမပြောပါနဲ့လို့ဟုတ်အဲ့ဒါလေးပါပဲဆိုတော့လာနုဆက်ပြီးတော့ရေးမှာပါဟုတ်